အောင်လာအန်ဆန်းဟာဗီဒလီဗီဒကိုတိုင်းအဆုံးဖြတ်နဲ့ရှုံးနေပြီးမှာတော့သူ့ရဲ့ Facebook စာမျက်နှာကနေတဆင့်မြန်မာပြည်သက်တွေကိုတောင်းပန်စကားဆိုခဲ့တဲ့ဆိုတဲ့သတင်းအပြင်အခြားစိတ်ဝင်စားစရာသတင်းကြောင်းများကိုတင်ဆက်ပေးမှာမို့ဗီဒီယိုလေးကိုအဆုံးထိကြည့်ဖို့ဖိတ်ခေါ်ပါရစေဗျာအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Nice ကျွန်တော်တို့အားလုံးမျှော်လင့်ဆောင်စားခဲ့တဲ့အောင်လာနဲ့ဗစ်တရဲ့တတိယမြောက်မကြေပွဲကတော့ပြီးဆုံးလို့သွားခဲ့ပါပြီ။ ၃ကြိမ်အတွင်းအနိုင်အရှုံးအဖြစ်မပေါ်ခဲ့လို့ဒိုင်းဆုံးဖြတ်ချက်ခံယူခဲ့ရပြီး ground mine အားသာခဲ့တဲ့ဗစ်တက်ကအနိုင်ရရှိသွားခဲ့ပါတယ်။အောင်လာရဲ့အားနည်းချက်ကိုသိရှိထားပြီးဖြစ်ပေမဲ့ထုတ်ပြောမှာမဟုတ်ဘူးလို့ဆိုခဲ့ပေမဲ့ ground mine ကိုတေချာပြင်ဆင်ထားပါလို့ဗစ်တက်ကသတိပေးစကားဆိုခဲ့ပူပါတယ်။ဗစ်တက်ကပွဲကိုတေချာစီမံထားတဲ့အတိုင်းကစားသွားနိုင်ပြီးအောင်လာကတော့အနည်းငယ်ပင်ပန်းနေပုံရပါတယ်။ ကျွန်တော်တို့မျောလင့်ထားတာကနှစ်ယောက်လုံးစတန်ဖိုက်ကစားပြီးအလဲထုံးမဲ့ထင်ခဲ့ပေမဲ့ဗီဒရဲ့ ground up ပေါင်းကပိုသုံးဝင်ခဲ့တာတွေ့ရပါတယ်။စတရာဂီဘိုင်းကိုအားသာတဲ့အောင်လာရဲ့လက်သီးချက်တွေကဗီဒကိုထိခဲ့ပေမဲ့ခေါင်းကိုချုပ်ခံထားရလို့ထင်သလောက်ချက်ကောင်းကိုမထိုးနိုင်ခဲ့ပါဘူး။ဗီဒရဲ့ချုပ်ွက်တွေကိုအကောင်းဆုံး defend လုံသွားနိုင်ခဲ့ပြီးလွတ်သွားတဲ့အချိန်တိုင်းခြေကန်ချက်တွေက ဗီဒရဲ့နန်ကြောက်ကိုဒရဇက်ဝင်ရောက်ခဲ့ပေမဲ့အနေငယ်အားပြုတ်လို့နေပါတယ်။တကယ်သာရှင်ထိုးကြမယ်ဆိုရင်အောင်လာနိုင်မှသိကြပါတယ်။ရှင်ထိုးဖို့အချိန်မှန်တာတိလို့ဗီဒကမကြာခဏဝင်လုံးပြီးချုပ်ကစားနေခဲ့ရတာပါ။ဂျိုဝိုင်းနာမှာဗီဒကိုချုပ်ပြီးဒူးနဲ့တိုက်နေရင်အောင်လာရဲ့လက်ချောင်းကဗီဒရဲ့မျက်လုံးကိုထိမိသွားလို့ဝဲချင်းခိတရန်နာခဲ့ရပါတယ်။ဝဲဒေလိုက်တာနဲ့ဗီဒကရှင
ုံးယုံထွက်နေတော့မိတက်ကအပေါ်ကနေကန့်သက်ထားတဲ့နေရာကိုထိုးခဲ့လို့ထပ်ပြီးရန်နာရပြန်ပါတယ်။နောက်တစ်ချိန်ပွဲတည်တဲ့အခါမှာတော့မိတက်ရဲ့လက်သီးချက်အောင်လာကိုထိခဲ့ပြီးအောင်လာကပြန်ကန်ခဲ့ပေမဲ့နောက်ထပ်လက်သီးထပ်ဝင်လာပြီးမကြခင်မိတက်ကဝင်လုံးခဲ့ပြန်ပါတယ်။ဘလောက်ပဲချုပ်နေပါစေအောင်လာကအကောင်းဆုံးကာကွယ်ထားလို့မိတက်တယောက်ထင်သလောက်တော့မလွယ်ကူခဲ့ပါဘူးအောင်လာရဲ့လက်ချောင်းတွေနဲ့မိတက်ရဲ့မျက်လုံးထက်ထိခဲ့လို့ဒိုင်ကသတိပေးစကားပြောကြားခဲ့ပါတယ်နောက်ထပ်တစ်ကြိမ်ဝင်လုံးတဲ့အခါမှာအောင်လာကန်လိုက်လို့မိတက်တယောက်လေပေါ်မြောက်တက်သွားပါသေးတယ်အဲ့ဒီချိန်မှာလိုက်ပြီးတဲထိုးခဲ့ပေမဲ့မိတက်ရဲ့ခန္ဓာအားကမြင်မနေလို့ဝဲမသိမ့်နိုင်ခဲ့ပါဘူးလက်မသွားပဲတွဲထိုးနေတဲ့အချိန်ဆိုအောင်လာရဲ့တရောင်ချက်တွေကြောင့်မိတက်ခွာသွားတာမကြခဏဆိုသလိုပါပဲတစ်ချက်တစ်ချက်ရောက်ရှိလာတဲ့ဗစ်တက်ရဲ့လက်သီးချက်တွေကလည်းအောင်လာကိုအထိနာစေပါတယ်ရှင်ထိုးနေတာကြည့်လို့ကောင်းတာနဲ့ဝင်လုံးတော့ပွဲရသအနှဲငယ်တော့ရော့ချသွားပါတယ်ဗစ်တက်ရဲ့ချုပ်ွက်တွေကဒီရိုက်တာလောက်အစင်မမြင်သလိုအောင်လာကလည်းသူ့အားနေတဲ့တိတ်တောင်းဒက်ဖန့်ကိုတေးကြပြင်ဆင်ထားလို့ပွဲကအနိုင်ရှုံးမပေါ်လို့တိုင်ဆုံးဖြတ်ချက်ခံယူခဲ့ရပါတယ်နှစ်ယောက်လုံးကအသက်36နှစ်ကျော်နေပြီဖြစ်လို့တက်လုံးပိုင်းတော့အရင်လောက်အာမခံမှုဖြစ်နေခဲ့ပါတယ်။တကယ်သာရှင်တို့ကြရင်နောင်အောင်နဲ့ပွဲပြီးနိုင်မိမဲ့ထိချက်တွေထိုးချက်တွေသိမရှိခဲ့လို့အာမလို့အာမရဖြစ်ခဲ့ရပါတယ်။ပွဲပြီးချိန်မှာနှစ်ယောက်သားစကားထိုင်ပြောနေတာမြင်ရတော့သူတို့ရဲ့ရင်းနှီးမှုကိုအတိုင်းသာတွေ့လိုက်ရပါတယ်။ဗီတက်ကတော့သူ့ရဲ့ကပတ်ကိုပြန်လဲစိန်ခေါ်ဖို့အခွင့်အရေးရရှိနေပြီဖြစ်ပေမဲ့ဒီရိုက်တာကိုနိုင်ဖို့တော့မလွယ်ကူသေးပါဘူး။အောင်လာအတွက်လဲနောက်ပွဲစဉ်တွေကစတန်ဖိုက်ထက်ဂရောင်းဖိုက်ပွဲတွေပဲတွေ့လာရဖို့ရှိနေပါတယ်။ပြိုင်ဘက်တွေကအောင်လာအားနေတဲ့ဂရောင်းဖိုက်ကစားနည်းကိုသာဦးတည်ကစားလာခဲ့လို့အောင်လာအနေနဲ့ဘတ်တာဖလိုင်းနည်းကိုသုံးပြီးကိုယ်ကိုချုပ်ခံရနေရကနေပြိုင်ဘက်ကိုပြန်ချုပ်နိုင်ဖို့လိုအပ်နေခဲ့ပါတယ်။ကိုယ်ကပဲချုပ်ခံနေရရင်ဒိုင်းတွေရဲ့ဆုံးဖြတ်ခံယူတိုင်းရှုံးနိုင်ခဲ့တာရိုက်တာနဲ့တပွဲ၊ဘေးဒက်နဲ့တပွဲစုစုပေါင်း2ပွဲရှိနေခဲ့ပါပြီ။ဒီရိုက်တာနဲ့ Alpha Sort ရဲ့ပွဲစဉ်မှာလဲဒီရိုက်တာကပဲအဖက်ဖက်ကအသာစီးယူပြီးလုံထွေးချုပ်ကင်သွားခဲ့ပါတယ် Alpha Sort တယောက်ဘာမှကိုမတက်နိုင်ခဲ့ပါဘူးဒီရိုက်တာရဲ့ဒူးတိုက်ချက်ကြောင့်နဖူးကွဲသွားပြီးတွေးတွေထွက်နေလို့စက်တကံဝိုင်းတစ်ခုလုံးနှီးရဲသွားပါတယ်
အဖာဆော်လည်းအတက်နိုင်ဆုံးခုခံခဲ့ပေမဲ့ဒုတိယအချီပြီးကနေ့မှရှုံးပေးခဲ့ရပါတယ်။နီရိုက်တာကိုနိုင်မဲ့ဖိုက်တာမရှိတော့ဘူးလားလို့တွေးပြီးတော့ဒေါသဖြစ်မိပါသေးတယ်။နပန်းတရင်ပွဲပြီးသွားခဲ့ပေမဲ့ဝမ်ချန်ပီယံရှစ်ကချီးမြှင့်တဲ့ပေါ်ဖော်မန့်ဘောနပ်ဒေါ်လာ5000ကိုနီရိုက်တာရရှိခဲ့ပါတယ်။ရက်စလီပိုင်းနဲ့ BJJ မှာဆရာတစုဖြစ်နေလို့ဘယ်သူကမှဂရုမစိုက်ပဲလာမဲ့10နှစ်ပြည့် 18 ပွဲကြီးမှာဘရာဇီးဂျိုဂျေစုလီဂျန်တယောက်ဖြစ်တဲ့ဘရာဇီးသားအန်ဒိုဂါဗီယိုနဲ့ထိုးသက်ခွင့်ရခြင်းကြောင့်ပြောကြခဲ့ပါတယ်။သူနဲ့ထိုးသက်ပြီးရင်ဟဲဗီဝိတ်ဆရာကြီးတွေဖြစ်တဲ့မာလီကင်းနဲ့အာဂျန်ပူလာနဲ့ပါထပ်ထိုးခြင်းတွေကြောင့်စိန်ခေါ်စကားပြောသွားခဲ့ပါသေးတယ်။ဒီရိုက်တာကသူ့ရဲ့အိမ်မက်ဖြစ်တဲ့သုံးဓာတ်ကွမ်းချန်ပီယံဖြစ်လာမလားဒါမှမဟုတ်ဆရာကြီးနှစ်ပါးကပဲဒီဂျေလုံးနဲ့ဒီရိုက်တာကိုအမောက်သိမ့်နိုင်မလားဆောင်ကြည့်ရပါဦးမယ်။အောင်လာဘေးတက်ကိုရှုံးနှိမ်သွားတာကဒီရိုက်တာကိုရှုံးသွားတာထက်စာရင်ရှုံးနာခြင်းအတူတူဖြစ်ပေမဲ့ဖြေသိမ့်လို့ရပါသေးတယ်။အောင်လာရဲ့နောက်ထပ်ပွဲစဉ်ရှိလာခဲ့ရင်လည်းရှုံးရှုံးနိုင်နိုင်အားပေးနေကြရအောင်ပါပါ။ကျွန်တော်တို့မြန်မာပြည်ပွားကချင်တိုင်းရင်းသားကြီးအောင်လာအန်ဆန်းကိုဆက်ပြီးတော့အားပေးနေအောင်ပါပါ။အောင်လာဟာဘီတလီဘေးတက်ကိုရှုံးနှိမ်ပြီးမှတော့သူ့ရဲ့ Facebook စာမျက်နှာကနေတဆင့်ချစ်ခင်ရပါသောမြန်မာပြည်သက်များခင်ဗျာ။ဒီနေ့ပွဲအတွက်ကျွန်တော်အကောင်းဆုံးပြင်ဆင်စ조사ခဲ့ပါတယ်။ဒါပေမဲ့ကျွန်တော်စ조사ခဲ့တယ်လို့မဖြစ်ခဲ့တဲ့အတွက်ပိဋကတ်များကိုစိတ်မကောင်းဖြစ်စေတဲ့အတွက်များစွာစိတ်မကောင်းဖြစ်ရပါတယ်။နောက်များအတွက်ကျွန်တော်အကောင်းဆုံး조사ပြင်ဆင်သွားပါမယ်လို့ဂရီးပေးရင်ချစ်တဲ့မြမပီကြီးနဲ့မြမပီသူပြည်သားများအတွက်အမြဲဆုတောင်းပေးလျက်ပါဆိုပြီးတင်သွားခဲ့ပါတယ်။ဒါပြင်သူ့ရဲ့အသင်းပေါ်တွေကိုလည်းဒီညအနိုင်မရခဲ့ပေမဲ့အရင်ရက်တွေကအလုံးမအစင်းသေးဖြစ်အောင်ကူညီပေးခဲ့တဲ့ငါရဲ့အသင်းဘော်တွေနဲ့လေ့ကျင့်သူတွေအားလုံးကိုမေတ္တာဖြင့်ကျေးဇူးတင်ပါတယ်။ကျွန်တော်ရဲ့စပွန်ဆာတွေကိုလည်းကျေးဇူးတင်ပါတယ်။ဘုရားသခင်ရဲ့ကျေးဇူးကြောင့်ကျန်းမာပြီးနေလို့ကောင်းပါတယ်။ရှေ့ဆက်ပြီးသွားနေအောင်ပါပါ။ရှေ့ဆက်ပြီးဆက်လက်တိုက်ပွဲဝင်နေအောင်ပါပါလို့ပြောကြားသွားခဲ့ပါတယ်။ဘလို့ပဲဖြစ်နေပါစေအောင်လာအန်ဆန်းတယောက်နိုင်ပွဲတွေနဲ့အမြန်ဆုံးပြန်လာနိုင်ပါစေလို့ဆုတောင်းပေးရင်ကျွန်တော်တို့ရဲ့စီစဉ်လေးကိုဒီနေရာမှာပဲရန်နာလိုက်ရပါတယ်။ကြည့်ရှုနားဆင်ခဲ့တဲ့အတွက်အားလုံးပဲကျန်းမာချမ်းသာကြပါသေးဗျာ။ကျွန်တော်ကတော့ Night Story Entertainment ရဲ့ပင်နိုင်တင်ဆက်သူရဲ့ကိုပါ။